မြင်ကပ်နေရအမြင်နေကပ်နေရတိလားဒီတော့ကောင်မလေးချောချောလေးရောက်လာတော့ဘာမှမမြင်ကပ်နေရကိုကြောင့်မရအောင်ကောင်လေးချောချောစတာပါဘာပဲဖြစ်ဖြစ်သူကအဲ့လိုမျိုးကိုပလန်လေးတော့ရှိထားပြီးသားပါအဲသူရဲ့ရည်ရွယ်ချက်လေးပေါ့နော်ဒီညီမလေးနဲ့သူဘယ်လိုမျိုးလေးဘဝခီးကိုဘယ်လိုဆက်မယ်သူရဲ့ရည်ရွယ်ချက်အဲဘယ်တော့ဘယ်တော့မှသူလက်ထပ်မယ်ဘယ်တော့ဘယ်တော့ဘယ်လိုမျိုးလုပ်မယ်ဆိုတော့သူရဲ့ plan လေးသူရှိထားပြီးသားဒါပို့မျိုးအရင်ကသိထားပြီးသားပေါ့နော်ဆိုတော့အခုချိန်မှာလက်ထပ်ခွင့်တောင်းနေဆိုတော့ဒါသူညှော်မှန်းနဲ့သူဖြစ်ချင်တဲ့သူရဲ့ရည်မှန်းထားတဲ့အရာလေးသူပြည့်သွားလို့သူလုပ်နိုင်တယ်လို့ပို့မျိုးတော့ထင်နေဆိုတော့ကိုမောင်လေးအတွက်ကောကိုညီမလေးအတွက်ကောတကယ်တယောက်ကိုတယောက်ချစ်ကြတဲ့သူညောင်အတွက်ကတော့ဝမ်းသာပါတယ်ဟုတ်ကိုလည်းရချင်ပါတယ်ကိုလည်းရချင်ပါတယ်ဩစေးပန်ပေါ့စပြဖို့ဒီရက်ကလေဒီဒီဒီ live ကိစ္စကိုပဲခေါင်းနဲ့ရအောင်ပြီးတော့သူများ live ဘယ်လိုလွင့်ရောင်းလဲပါလဲကိုယ့်ကို stress free နေတယ်သူနဲ့တောင်စကားမပြောဖြစ်တာကြာပြီအဲသူလည်းအဲ့လိုမျိုးပေါ့နော်ဟိုဘုမျိုးကြတော့တိတ်အញ្ញိုင်းအញ្ញိုင်းစီကိစ္စမရှိရင်တော့မပြောဖြစ်ကြဘူးကွာအဝေးနေကြရလဲပါတယ်ပေါ့အလုပ်တွေကလည်းနားထားရတော့တခြားချိန်ဆိုတော့ဒီဟာတော့သူမပြောသေးဘူးတကယ်လို့သူတို့ဟိုတကယ်ယူတော့မယ်နေကောင်းရတာယူပြီးဘာညာဆိုတော့သူလမ်းပြောမှာပါအဲ့ကြရင်တော့ဒါကိုမောင်ဘက်ကဝန်းရံပေးရမှာပေါ့သူတို့သမီးရံတော့မလုပ်တော့ပါဘူးခဲ့ဒီလိုမျိုးဟိုအဝေးကနေကြည့်ပြီးတော့အဲ့လိုမျိုးလေးငေးကြည့်ပြီးတော့ဟိုပီတိဖြစ်ပြီးအားကျလာတာပဲကြိုက်တယ်သူတို့သမီးအញ្ញိုင်းနေဆိုတော့ကြောက်အဲ့ဒါကြီးဖွင့်ပြီးမှကိုဘထက်ဆောင်ကျင်တော့ဘယ်နဲ့လုံးအဲ့လိုမျိုးလေးဟိုအားကျတယ်မကြောက်ဘူးဆိုတာထက်ဒါကိုမောင်လိုလည်းဖြစ်နေရသူတို့တော့ကတော့ဝမ်းသာရတာပေါ့ဟိုဒီလိုမျိုးအချိန်နှစ်ရှည်လာများသူတို့တွဲသွားကြတယ်တွဲထားကြတယ်ဒီလက်လေးကအခုမြင်ပြီးသူတို့ဓာတ်ထက်ကြတယ်ဆိုတော့အချိန်ကြီးရောက်သွားပြီဆိုလို့ရှင်ဒါသူတို့နှစ်ယောက်လုံးရဲ့ရည်ရွယ်ချက်ကပြည့်ပြီတယ်ပေါ့နော်တချို့ဆိုရင်ဘလောက်နှစ်တွေကြာပြီးပဲဖြစ်ဖြစ်လက်ထပ်မယ်ဆိုတဲ့အချိန်မရောက်ခင်မှာအလုံးကိုဖြည့်ဆည်းသွားကြတဲ့ relationship တွေလည်းအများကြီးရှိရဲဆိုတော့လေဘယ်လိုပြောမလဲသူဝမ်းသာတယ်ဆိုတော့ဘာပဲပြောပြောဒီလက်ထပ်လိုက်ပြီဆိုကြရဒီလူနှစ်ယောက်မြဲဖို့ရာခိုင်နှုန်းကပုံများပြီးတော့တည်ချာသွားပြီပေါ့နော်တဘောကလုံးစားဆိုတော့အရန်တိုင်းငြင်းငြင်းလေးယူကြပါလို့အဲ့ဒါလေးကတော့လေဒီကိုလဲအားနေတဲ့အချိန်လေးပေါ့နော်ကိုရဲ့အရင်တော့ပထမအခွေထဲမှာထွက်ခဲ့တဲ့သချင်းလေးတွေကိုလဲ lyrics video လေးကိုကိုလေးအိမ်မှာအပြော်လုပ်ပြီးတော့ပြန်တင်ပေးတယ်အဲနောက်ပြီးတော့ကိုကြိုက်တဲ့သချင်းလေးတွေလဲတစ်ခါလေးစိတ်ပိုင်းထားထားပြီးတော့ခပ်ဆောင်းလေးဆိုပြီးတင်တယ်ဆိုတော့ခါကျတော့ဒါပြိဿနဲ့ကိုနဲ့လဲအဆက်အသွယ်မပြတ်တော့ဘူးအဲသူတို့လဲကိုကြိုက်တဲ့သချင်းလေးနားထောင်လို့ရတယ်ကိုလဲကိုဆိုချင်တာလေးတို့မျိုးဆိုပြလို့ရတယ်ပေါ့နော်ကိုယ်လည်းမဆိုရတဲ့ခါကျတော့ဒါလေးတွေပဲအားကိုပြီးတော့အပြင်းပြေပေါ့ပြိဿနဲ့လဲပြောပါစေကိုလဲအပြင်းပြေပါစေဟုတ်တယ်ချစ်စရာလေးလေဘာပကသနဘာမှမပါဘူးသူချင်းလေးတစ်ပုဒ်ရေးပဲချင်းလေးကလည်းထိရှာနေရတယ်ဆိုတော့တယောက်ကိုတယောက်သူတို့နားလည်မှုနဲ့တိဆောက်ခဲ့ရတယ်မျက်ပေါင်းအများကြီးပဲရှိမှာပဲလေ relationship တစ်ခုဖြစ်လာရင်တယောက်နဲ့တယောက်ဟိုမတူညီတဲ့အရာတွေလည်းအများကြီးရှိမှာပဲဆိုတော့ဒါတွေသူတို့အများကြီးကြောက်ဖြတ်ပြီးလို့ဒီလိုအနေထားမျိုးလေးနဲ့ surprise ဆိုတာကြီးကဟိုလိုမျိုးကြီးပြောတယ်လိုမျိုးဟာအာတည်ရမလားဟိုဂုံးပကသနမပါတဲ့ surprise လေးတစ်ခုကချစ်ချင်းမြတ်တာအရင်ပေါ်နေစေရကွာကိုရီးယားလည်းအမှုပညာသမားဆိုတော့အဲ့ဒါလေးခံစားရတော့ဩကောင်းလိုက်တာပေါ့နော်တခါလေးတော့လည်းအားကျတော့လို့ပေါ့လေအချစ်ခံရပါလေပေါ့အဲဟုတ်အာချစ်တဲ့ပရိသတ်တွေအားလုံးပဲအခုပုံပြီးစပြီးဈေးရောက်နေပြီဆိုတော့ပုံပြီးဈေးရောက်လာလို့လေအားပေးကြပါဝယ်ပေးကြပါအဲနောက်ပြီးတော့သချင်းတွေတက်ထွက်လာလို့ရှင်လေအားပေးပါပုံပြီးဆက်ပြီးကြိုးစားတော့ပါမယ်ဂီတာနဲ့ညီချမ်းပါစေလို့